ပြည်စလူမျိုးအတင်းရှိတောက်တုံးရေရှာပါပြက်လက်နေတဲ့ပင်လယ်ကမ်းနီကျွော်များတို့အလေးဖက်မီဒီယာဂရုနဲ့စေတနာရှင်အလူရှင်တွေရဲ့ရေလူနှမ်းမှုအစီအစဉ်ကနေဒေသခံပြည်သူများဌာနဆိုင်ရာတာဝန်ရှိသူများပြည်စလူမျိုးမင်္ဂလာသတိကျောင်းတိုက်စီအရောဦးဆောင်တဲ့ရေလူရှင်များအဖွဲ့နဲ့ပူးပေါင်းကတောက်တုံးရေပို့ဆောင်လှူဒါန်းမှုများဆက်လက်ပြုလုပ်နေရလို့သိရပါတယ်။ဧပြီလ27ရက်နေ့မှာအောင်မင်္ဂလာတောက်
ပြည်စလုမြို့ကိုလန်ခီဖြစ်တော်ရောက်ရာတဲ့ကုန်ကြီးကျေးရွာ လေရင်ကွင်းကြေရနဲ့ပြစ်စလူကုန်းကြီးရင်ငန်တရာတခြားရှိကြေရများကိုတောက်တုံးရင်များတောက်ရောက်လှူဒန်းပေးနိုင်ခဲ့ကြောင်းရင်ငယ်တို့လှူဒန်းမှုအားအလဲဗမီဒီယာဂရုမာတဆင့်ရန်ကုန်မြို့ရှိဦးအောင်ဖြိုပိုင်ဒေါ်သူစာနေဝင်းမိသားစုမှလည်းမိခင်ကြီးတော်အေးအေးကြီးအေးမွေးနေ့ထိမ့်မဲ့အဖြစ်ကူညီပံ့ပိုးမှုများပြုလုပ်ခဲ့သေးရလို့သိရပါတယ်အလဲဗမီဒီယာဂရုနဲ့စေတနာရှင်အလှူရှင်များရေလှူဒန်းမှုအစီ
သုံးသည့်အချိန်အထိနေစဉ်ဆက်လက်လှူဒါန်းမှုများပြုလုပ်သွားမည်ဖြစ်ကြောင်းသိရပါသည်။